Lady Domho, Dutiya Kaba Se, Atto Song Amyo Thami Sniper. Snipe the Maria so yin Amyo Thari be pye myin tat be me Amyo Thami re re ma le Kaba Jones Sniper re shi khe bu ba re. Dutiya Kaba Se twin ga Sniper jwan chin tu re re ma Soviet Amyo Thami Sniper da ma Pavlin Chinko so tu shi khe bu ba re. Nazi 309 ယောက် ကို တုတ် တင် နိုင် ခဲ့ လို့ သူမ ကို တင်မင်း လေဒီ လို့ ခေါ် ကြ ပါတယ် သူမ ကို 1916 ခုနှစ် ယူကရိန်း မှာ မွေး ဖွား ခဲ့ ပါတယ် သူမ ရဲ့ မိဘ တွေ က တာမန် အလုပ်သမား တွေ ပါ Pavlin Chinko ဟာ ငယ်စဉ် ကတည်းက အမျိုးသား တယောက် လို နေထိုင် ခဲ့ ပြီးတော့ တနက်ဖြစ် အားကစား လေးလာ ခုံမင်တဲ့ သူ ဖြစ် ပါတယ် သက်စတလီနှစ်မှာတနက်ဖြစ်ကလပ်ထဲဝင်ပြီးတနက်ဖြစ်စတင်လေ့ကျင့်နေပါတယ်။သူမကတနက်ဖြစ်အလွန်ဝါသနာပါတာကြောင့်အလုပ်ပြီးတိုင်းညနေဆောင်တွေမှာတနက်ဖြစ်ကလပ်သွားပြီးတော့လေ့ကျင့်လေ့ရှိပါတယ်။ဒါပြင်အကြောင်းတွေမှာကျင်ပါတယ်တနက်ဖြစ်ဂျန်မိုရန်ကိုဝင်ပြိုင်လေ့ရှိပါတယ်။ပက်ပလင်ချင်ကိုဟာတက္ကသိုလ်မှာတမိုင်းဘာသာရဲ့အဓိကယူခဲ့ပြီးတော့1950ခုနှစ်ဂျာမန်နီရုရှားကိုက
ောင်းရွှေ့ပေးဖို့အရာရှိတွေကိုတောင်းဆိုခဲ့ပါတယ်အသက်24နှစ်ရှိပြီဖြစ်တဲ့ပပင်းချင်ကိုဟာဆိုဗီယက်တပ်မတော်မှစစ်သားစုဆောင်ရေးတာဝန်ကိုစတင်ထမ်းဆောင်ခဲ့ပါတယ်။သူမငယ်ရွယ်တဲ့အမျိုးသမီးဖြစ်တာကြောင့်ရှေ့တန်းစစ်တပ်မှာပဲတာဝန်ထမ်းဆောင်စေခဲ့ပါတယ်။ပပင်းချင်ကိုကတော့သူမရဲ့အဓိကရည်မှန်းချက်ဖြစ်တဲ့တနက်ကင်တပ်သားဖြစ်ဖို့အတွက်အရာရှိတွေစီမှထပ်မံတောင်းဆိုခဲ့ပါတယ်။နောက်ဆုံးမှာတော့အရာရှိတွေကစနိုက်ပါပဲလုံးဆိုပြီးတာဝန်ပေးလိုက်ရပါတယ်။မဟာဆိုဗီယက်တပ်မတော်စနိုက်ပါတင်နန်းကိုအောင်မြင်ခဲ့ပြီးအမှတ်25တနက်ကင်တပ်မှတာဝန်ထမ်းဆောင်ခွင့်ရခဲ့ပါတယ်။အဲဒီချိန်လုံးကဆိုဗီယက်မှာအမျိုးသမီးစနိုက်ပါသမား2000ခန့်ရှိပါတယ်။ဆိုဗီယက်စစ်တပ်မှာလက်နက်ခရင်ခြေတာရတာကြောင့်စနိုက်ပါသမားတွေကိုအလုံလောက်မထောက်ပံ့ပေးနိုင်ခဲ့ပါဘူး။ဒါပေမဲ့ပပလင်ချင်ကိုဟာထုတ်ပေးတဲ့တနက်နဲ့ကြီးကိုရယူပြီးနာစီနေရောက်ကိုပြစ်ခဲ့ပါတယ်။မော်ရန်နဲ့ရိုင်းဖယ်တနက်နဲ့ပြတ်မှတ်ကိုထိအောင်ပြင်နိုင်ခဲ့လို့ယာရှိတွေကပပလင်ချင်ကိုကိုချီးကျူးခဲ့ပါတယ်။အဲဒီချိန်ကစပြီးပပလင်ချင်ကိုဟာဆိုဗီယက်ရဲ့စနိုက်ပါစစ်သည်တော်ဖြစ်ခဲ့ရပါတယ်။သူမဟာနှစ်လခွဲတိုက်တဲ့အိုဒစ်ဆာစစ်ပွဲမှာပါဝင်တိုက်ခိုက်ခဲ့ပြီးရန်သူ188ယောက်ကိုတုတ်တင်နိုင်ခဲ့ပါတယ်။အရေးကြီးရှိတဲ့သူမကိုတော့တက်ကြွကြီးရာဒူတိုးပေးခဲ့ပါတယ်။25နှစ်မှာတွဲဘက်စနိုက်ပါသမားကီစလင်ကိုနဲ့အိမ်အောင်ပြုခဲ့ပေမဲ့သူမကံမကောင်းခဲ့ပါဘူး။လက်ထပ်ပြီးသိမကြခင်မှာခင်မွန်းတဲ့တယောက်တိုက်ပွဲကြပြီးမုတ်ဆိုးမဘဝကိုရောက်ခဲ့ရပါတယ်။ဒါပေမဲ့သူမစိတ်ကမကြပဲဆာဘတ်ဒီဘောတိုက်ပွဲမှာစနိုက်ပါတာဝန်အပြင်စနိုက်ပါလေ့ကျင့်မှုတာဝန်ကိုပါတွဲယူခဲ့ပါတယ်။သူမရဲ့စနိုက်ပါတပ်ဖွဲ့ဟာဆာဘတ်ဒီဘောတိုက်ပွဲမှာအစွမ်းပြခဲ့ပြီးရန်သူတရာကျော်ကိုတုတ်တင်နိုင်ခဲ့ပါတယ်။1946ခုနှစ်မှာဒူဘိုယာရူတီယာဒူတိုးခဲ့ပြီးဆိုဗီယက်တောင်ပိုင်းတပ်မတော်မှတာဝန်ထမ်းဆောင်ခဲ့ပါတယ်။သူမရဲ့ထက်သန်တဲ့ဇွဲလုံလနဲ့ထူးချွန်မှုတွေကြောင့်ဒုတိယကမ္ဘာစစ်မှာရန်သူစနိုက်ပါသမား36ယောက်အပါအဝင်ရန်သူ309ယောက်ကိုတုတ်တင်နိုင်ခဲ့ပါတယ်။သူမရဲ့ဂုဏ်သတင်းဟာဆိုဗီယက်တပ်မတော်တစ်ခုလုံးသာမကဆိုဗီယက်အမျိုးသမီးတို့ကိုပါအာတက်စေခဲ့ပါတယ်။စစ်ကြီးပြီးချိန်မှာတော့လေ့ကျင့်ရေးမှူးတာဝန်ယူခဲ့ပြီးအသက်53နှစ်ရွယ်မှာနှလုံးရောဂါနဲ့ကွယ်လွန်ခဲ့ပါတယ်။သူမကိုဂုဏ်ပြုတဲ့အနေနဲ့2015မှာ The Builder of Sevastopol နာမည်နဲ့ရိုက်ကူးခဲ့ပါတယ်။သူမကိုတော့1943ခုနှစ်မှာဆိုဗီယက်ယူနီယံကအမြင့်ဆုံးသူရဲကောင်းစုချီးမြှင့်ခဲ့ပါတယ်။ပပလင်ချင်ကိုရဲ့ဆန်းဆောင်ရေးကိုဆိုဗီယက်နိုင်ငံသားမကအမေရိကန်နဲ့ကနေဒါနိုင်ငံကပါချီးကျူးခဲ့ပြီးကမ္ဘာအတော်ဆုံးအမျိုးသမီးစနိုက်ပါအဖြစ်မှတ်တမ်းတင်ပုံပြခဲ့ကြပါတယ်။